ကျင်းလွတ်လိုက်ရတဲ့မတော်ကင်းရင်နဲ့ပူပေါင်းတပ်ဖွဲ့တွေဟာပြီးခဲ့တဲ့အပတ်အထဲမှာလိုင်စာအနီးတစ်ဝိုက်မှာရှိတဲ့လိုင်စာကိုလက်နက်ကြီးနဲ့ပြစ်နိုင်တဲ့စစ်ကောင်စီရဲ့တပ်စခန်းကုန်းတွေအားလုံးကိုသိမ်းပိုက်လိုက်ပါတယ်။ ကျင်းပူပေါင်းတပ်ဖွဲ့တွေဟာမတ်လ3ရက်တုံညတုံညခုဆစ်စင်ရေးဆိုပြီး2017ခုနှစ်တကြောပြန်စစ်ပွဲအတွင်းတမတော်ကသိမ်းပိုက်ခဲ့တဲ့စခန်းကုန်းအများပြားကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်။တပတ်လောက်တွင်မှာပဲစခန်းပေါင်း20ကျော်ကိုတင်းစီနိုင်ခဲ့ပြီးခဲ့တဲ့အပတ်ထဲမှာတော့နောက်ဆုံးကြံနေတဲ့ဘွန်ရဲဘွန်ရဲတောင်စခန်းကိုတင်းပိုက်နိုင်ခဲ့ပါတယ်။ တချိန်ထဲမှာပဲကချင်လွတ်လပ်ရေးတပ်မတော်ကရင်ကကချင်ပြည်နယ်ကြောက်စင်တွင်ဒေသမှာလဲစကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေပြီးဖားကန့်အနီးဝင်းကျင်မှာရှိတဲ့ဘူဟာမြောက်လမ်းတွေကိုထိန်းချုပ်ထားတဲ့ဝဲခါဆိုင်တောင်တမခန်ကတပ်စခန်းတွေရဲစခန်းတွေကိုတိုက်ခိုက်သိမ်းပိုက်ပြီးအခုဆိုရင်ဖားကန့်ဒေသရဲ့80%ရာခိုင်နှုန်းလောက်ကိုထိန်းချုပ်ထားနိုင်ပြီလို့ဒေသခံတွေကဆိုပါတယ်။
က်ကုန်းနဲ့နမ်သိန်းစစ်စခန်းတွေကိုတိမ့်ပိုက်ထားနိုင်ပြီဖြစ်ပြီးအင်းတော်ကြီးဆယ်ဆယ်လမ်းပိုင်းကတဆက်ဖားကန့်ဖက်ကိုဝင်ရောက်နိုင်တဲ့တာမခန့်စစ်တပ်ကုန်းကိုလည်းစစ်ကောင်စီတပ်ကလက်လွတ်ခဲ့ရပြီဖြစ်ပါတယ်။